အားလုံးပဲမင်္ဂလာပါပြောင်းလို့ရှင်ကနေပြန်လည်ကြည့်ဆိုလိုက်ပါရစေ။အောက်တိုဘာ9ရက်နေ့ကျွန်တော်ရရှိထားတဲ့တည်တည်လေးမျိုးကိုတင်ပြသွားချင်ပါတယ်။နောက်ပြီးတော့စကောဆောင်တွေရဲ့တက်သွားတဲ့ဒီနေ့ဒေါက်တာဇော်မင်းမောင်ရဲ့အကြောင်းကိုကိုယ်စီကဘယ်လိုသုံးပြန်သွားလဲဆိုတာသိချင်ကျွန်တော်ရဲ့ဗီဒီယိုကိုအဆုံးသတ်ကြည့်ပြီးတော့ပါလို့ကျွန်တော်တောင်းဆိုချင်ပါတယ်။ပထမဆုံးဆိုရင်တည်တည်တူလေးမျိုးကိုကျွန်တော်ဖတ်ပြမှာဖြစ်ပါတယ်။စကိုင်းတိုင်းကောလင်းမှုနယ်တွင်အလင်းဝင်လာသောကွန်စီတက်တာချအိုးကိုဂုံပြူစုံဝင်များချင်းမင်းခဲကြောင့်ကိုကလင်းတရင်နစ်ကတရင်ထုတ်ပြန်လိုက်ပါလေ။အဆိုပါအလင်းဝင်လာသောကွန်စီတက်တာချအိုးကိုကိုကလင်းခရိုင်တရင်နစ်ကတအိုးလင်းငွေချက်330စီချင်းမင်းခဲပြီးဘေးကင်နေရာတို့လုံးခြုံစွာထားရှိကြောင့်သိရှိရပါလေ။လက်နက်နဲ့အလင်းဝင်လာသူများ၏လုံခြုံရေးနှင့်၎င်းတို့မိသားစုများလုံခြုံရေးအတွက်တတ်အမေနှင့်အမေစင်းမြတ်ကိုထုတ်ပြမယ်မဟုတ်ကြောင့်သိရှိရပါသည်။ကဲဒီမှာနော်စကောစီတက်တာတွေချက်ပြတော့လင်းဝင်လာတယ်ဆိုဆိုပါတယ်။ဟုတ်ပြီနော်တရင်ချင်းပြင်းနဲ့ထန်တလောင်မျိုးပေါ်စီအကျံဖက်စစ်တက်မြတ်တက်ဆွဲထားရင် CB ဘန်စခန်းကိုအပြည့်အသက်တင်ပရရှိခဲ့ပြီးစစ်တာလောင်မြတ်နဲ့လက်နက်ခဲရင်မြတ်တင်ရှိရခဲ့ကြောင်း CDF ထန်တလောင်တာဝန်ရှိသူတို့ကရန်ကုန်ခေတ္တဌာနတို့ပြောဆိုလိုက်ပါသည်။ယနေ့အော်တိုဘာ9ရက်နေ့မိုလွန်းတနာရီချိန်တွင်ထန်တရာမှုပေါ်စီ CB ဘာ၌တက်ဆွဲထားသောအကျံဖက်စစ်သားများကိုချင်းပင်နှင့်အစိုးရပူပေါင်းတပ်ဖွဲ့များကဝိုင်းရောက်တိုက်ခိုက်ခဲ့ရန်နနာရီဝန်းကျင်အချိန်တွင်အလုံးစုံတင်ပိုက်ခဲ့မိကြောင်း CDF ထန်တရာကကွေးတပ်ဖွဲ့များကတည်င်းထုတ်ပြန်လိုက်ပါသည်။ဟုတ်ပြီ၊ကျေးတယ်။အဲ့လိုမျိုးဖြစ်ရပါကဲ။နောက်တည်းအကျံဖက်စကောင်စီကထိုင်းနိုင်ငံတွင်အလုံးလုံးနေတဲ့ MOU မြန်မာလူသမားအုပ်ကြီးစရင်ကောက်ယူနေပြီးထိုင်းအစိုးရနဲ့ဆွေးနွေးရန်ပြင်ဆင်နေကြောင်းပြပလိုကိုင်အေဂျင်စီများထံမှတင်ပြရရှိထားပါသည်။ဟုတ်ပြီ။နောက်တင်ရခိုင်ပြည်နယ်မော်တော်မြူတန်စကောင်စီလက်အောက်ခံ ARSA တပ်ဖွဲ့ကအယက်တာကားတစ်စီးကိုပြခတ်တိုက်ခိုက်ခဲ့ရန်အမျိုးသမီးတအိုတီဆုံးပြီးလီအိုဒန်ရရှိခဲ့ကြောင်း AA ကထုတ်ပြန်လိုက်ပါသည်။မကီဆာနဲ့ဒီလိုပစ်သွားတာတော့အဝေးကနေအဝေးကြီးမှန်ပြီလို့နေအရင်ကြီးပေါ့နော်ခွေးမသားတွေဟုတ်ပြီနောက်တင်အော်ရကတ်တိုအေသူစစ်မှာဂွာမျိုးနေကိုရောက်ရှိလာပြီးဂွာမျိုးနဲ့မိုင်30ကျော်ဝေးတဲ့ကလာပင်တပ်စခန်းကိုအေကတင်ပိုက်လိုက်ပြီးဟုတ်တရင်ရရှိထားပါသည်အဲ့လိုဖြစ်ရမှာဟုတ်ပြီနောက်တင်တနင်္သာရီတိုင်းလောင်းလုံးမြို့နယ်တွင်တကုံစင်းကောက်ယူသူကိုကိုဖမ်းဆီးထားကြောင်းလောင်းလုံးမြို့နယ်ပါခါစားဖွဲ့ကတရင်ထုတ်ပြန်လိုက်ပါသည်။အော်တိုဘာ6ရက်နေ့တွင်လောင်းလုံးမြို့နယ်အတွင်းအကျံဖက်စကုံစင်းနှင့်ပူပေါင်းပြီးတကုံစင်းကောက်ယူနေတဲ့လောင်းလုံးမြို့နယ်ရဲကြီးထွေရုပ်စရေးတအိုးနဲ့နန်းစီရင်ဆီယမစီဦးကိုလောင်းလုံး PDF ကညီမများတွင်တွဲရောက်ဖမ်းဆီးခဲ့ကြောင်းသိရှိရပါသည်။ဒေါက်တာဇော်မင်းမောင်ဒီကင်ဆာရောဂါခံစားနေရမှန်တီလက်နဲ့စကုံစင်းကမတရားပေါ်မှာမြန်ဖင်ထောင်တန်းနစ်စီမြချမတဲ့ပင်လောလောတော့ကျမရေးဆောင်ဆောင်မှုမပြီးခဲ့၍ကိုယ်လုံးနေတီဟိုအင်ဂျူဂျီကကြီးညာကဲဒီကိစ္စနဲ့ပတ်သက်ပြီးကိုယ်စေဘလူတုံးပြန်တွားရဲဆိုတာကျွန်တော်နဲ့တို့နားထောင်တော့မှာဖြစ်ပါတယ်ကဲဒီပို့ကတော့မင်္ဂလာပါလို့မပြောချင်တော့ပါဘာဖြစ်လို့ဆိုတော့ကျွန်တော်တို့တိုင်းပြည်ဟာလူကောင်းပညာတတ်အစွမ်းအစရှိတဲ့လူတွေကိုနှိမ့်ကွက်ခံထိပြီးတော့လူရုပ်မာတွေကနေရာဝင်ယူခံနေရတဲ့တိုင်းပြည်ဖြစ်နေတော့အခုညကတော့ကျွန်တော်ပို့တင်ခဲ့ပါတယ် Facebook မှာမန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ကွယ်လွန်တော့ပါဘူး။ဒါအားလုံးလည်းအခုလိုင်းပေါ်မှာတီးပြီးရဖြစ်တယ်။အဲ့တော့ဒေါက်တာဇော်မြင့်မောင်ဆိုတာဘယ်လိုလူမျိုးလဲ။နော်လက်ရှိအခုကျွန်တော်ဘေးမှာပြထားတာကသူ့နာယေးဖိဆာ။နာယေးဖိဆာမှာကြည့်လိုက်ပါအမှုမှန်ကြည့်ရင်တော့နာယေးဖိဆာပေါ့။ဒါပေမဲ့အဲ့ဒီနာယေးဖိဆာမှာပါတဲ့သူတို့မိသားစုရဲ့ညိုးရိုးကိုကြည့်လိုက်ပါအကောင်ဒေါက်တာတွေကြီးပဲ။နော် RNA ဆိုတာ၄ထန်းတော့မအောင်တဲ့ကောင်တွေပါကွာလို့စစ်ကောင်စီဝါဒဖြန့်ခဲ့တဲ့အချိန်မှာဒါ RNA ရဲ့ဒုတိယဥက္ကဋ္ဌတယောက်နော်ပြည်သူအချိန်ကပြည်သူအစိုးရမန္တလေးတိုင်းကိုနော်စီတီမတ်ဖြစ်အောင်လို့ဒီနော်စံပြစုရအောင်နော်အတိုးတက်ဆုံးစုရအောင်အာရှမှာသူတို့စုရခဲ့အောင်နော်ငိတ်သူတို့ချက်ချင်းအချိန်အတိုးအတွင်းမှာတိုးတက်ပြီးတော့တက်ရက်တက်ရှင်းလှပတဲ့မြို့ဖြစ်တဲ့ပုံစံရအောင်ကြိုးစားခဲ့တာမန္တလေးသားတွေနဲ့လက်တွဲညီဆိုကြိုးစားခဲ့တဲ့ဒေါက်တာဇော်မြင့်မောင်ပါနော်တိုင်းပြည်အတွက်ဘလောက်အကျိုးပြုလဲဆိုတာအဲ့ဒါကြီး9နှစ်တာကာလလေးမှာတူမန္တလေးကိုဘလောက်ပြောင်းလဲအောင်လုပ်ပေးနိုင်ခဲ့လဲနော်သူရဲ့မျိုးရိုးရယ်ကြည့်လိုက်စမ်းအဲ့လိုလူမျိုးတွေဖန်းစီအချင်းချထိမ့်သိမ်းခဲ့တာအခုမှမဟုတ်ပါဘူးနော်ဒေါက်တာဇော်မြင့်မောင်ဟာ1990ရွေးကောက်ပွဲအပြီးမှာနော်စစ်ခေါင်းဆောင်တွေဖန်းစီပြီးတော့နှစ်ပေါင်း25နှစ်တိထောင်ချခဲ့ပါတယ်1996မှာတခါထပ်ပြီးတော့နောက်ထပ်9နှစ်ထပ်တိုးပြီးချ2000နဲ့
6ခုနှစ်မှာပြန်လည်လွတ်မြောက်လာခဲ့တယ်เนาะအခုတက2021အာဏာသိမ်းတော့ထပ်ပြီးဖမ်းပြီးထောင်ချခံကြည့်တယ်အဲ့တော့တူဘဝတစ်ချောင်းလုံးเนาะဘာမှရာဇဝတ်မှုကိုမကျူးလွန်မဲနဲ့ဒီတိုင်းပြည်ကောင်းဖို့အတွက်ကိုเนาะပေးဆက်ခဲ့တာနှစ်ပေါင်းမြောက်လို့ဆိုတာထောင်ထဲမှာအဲ့တော့ဒေါက်တာဆောင်မြင့်မောင်1958မှာမွေးဖွားခဲ့ပြီးတော့အခု2024မှာကွယ်လွန်ခဲ့တာပေါ့နော်အဲ့တော့ဒီလိုသူ့ဘဝတစ်ချောင်း1958ကနေ2024ကာလအတွင်းမှာသူဖြတ်တန်းလာခဲ့တာဒီတိုင်းပြည်ကိုအကျိုးပြုပြီးတော့ပဲနေလာခဲ့တာဒါပေမဲ့အဲ့လိုအတိုင်းပြည်ကိုအကျိုးပြုတဲ့လူကိုမတရားဖမ်းဆီးထောင်ချခဲ့တယ်အခု2021အာဏာသိမ်းတော့လဲနော်တတ်ထားတဲ့ပုံမှန်တွေပုံမှန်99ခါခွေဖြင့်ထောင်ထဲ2နှစ်တဘာဘေးပုံမှန်25ဖြစ်ထောင်တန်း2နှစ်ပုံမှန်30ကာကြီးအတွက်ထောင်တန်း2နှစ်ချမှတ်ခဲ့တယ်တော့တဘာဘေးပုံမှန်များဆိုတော့တပေါင်းတည်းကြားခံရမိဖြစ်တဲ့ဖြင့်စုစုပေါင်းထောင်တန်း4နှစ်ချမှတ်ခဲ့ရတယ်ဒါသူ့ရဲ့ရှင်းနေတည်းကဒါအယူခံဝင်မယ်လို့ဒါအဲ့အချိန်တုန်းကကြီးညာခဲ့တယ်ပေါ့နော်နောက်တစ်ခါဒေါက်တာဇော်မြင့်မောင်ကအဂတိကျွန်းလွန်နေဦးဆွဆွဲချက်နဲ့အဂတိတိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ဒီမင်းအောင်နိုင်ရဲ့အဂတိတိုက်ဖြတ်မှုတိုက်မင်းအောင်နိုင်လောက်မှာရှိတဲ့အဂတိတိုက်ဖြတ်ရေးကော်မရှင်ကနော်စစ်ဘုတ်ကျုပ်တွေခိုးနေတဲ့အရာကိုတော့လှစ်လျူချုပ်ပြီးတော့မန္တလေးကိုတိုးတက်အောင်လှုပ်ပေးခဲ့တဲ့ပြည်သူခေါင်းဆောင်တယောက်ကိုအဂတိလိုက်စားတယ်ဆိုပြီးတော့ဆွဆွဲချက်နဲ့တရားလိုလူပြုတ်လုပြီးတော့အမှုဖွင့်ခဲ့တယ်။ထောင်ဒဏ်22နှစ်ထပ်မံချခဲ့တယ်။အဲ့တော့ထားမှာစစ်ကောင်စီလက်ထက်မှာချမှတ်ခဲ့တဲ့ထောင်ဒဏ်တွေကတော့သူတို့ပါဇက်တဲ့ရှိအောင်ထားအခုနောက်ဆုံးထွက်တဲ့မင့်မျောနေအသက်ထွက်ခန့်ဒီအချိန်မှာဘာမှတတိမလဲတော့တဲ့အချိန်မှာမှနော်လာပြီးတော့လူငယ်ချမ်းသာဝင်စာကိုဖတ်ပြသွားတယ်အခုလည်းဒေါက်တာဇော်မြင့်မောင်ရဲ့နိုင်ရေးအိမ်မှာမန္တလေးတိုင်းစစ်ကောင်စီမန္တလေးတိုင်းဝန်ကြီးချုပ်စောက်ရှက်မရှိတဲ့ရုပ်နဲ့လာနေတယ်ဟမ်မိတို့ကောင်တွေကိုမျက်နှာကိုမရှက်ကြဘူးလားဒါပေမဲ့တူတော်အကျိုးချင်းနေပေးလိုက်ချင်းချင်းပြောအပြုတ်လုပ်သူတွေအားလုံးကချင်းနေပြန်ခံစားရမှာပဲဒေါက်တာဇော်မြင့်မောင်ကကင်သွေးကင်စာယောဂဖြစ်နေလို့သူမန္တလေးတိုင်းဝန်ကြီးချုပ်ဘုံမှာနေထိုင်းနိုင်ငံကိုလာပြီးတော့စေကူတမှုခံယူခဲ့ရတယ်နော်ဒီလိုမျိုးနာမကျန်းဖြစ်နေတဲ့လူတယောက်အတက်အွယ်အပိုင်းခြားအရာဖြစ်လဲနော်အဖိုးအဖွားဝဲအွယ်ရောက်နေတဲ့လူတယောက်နောက်ဆုံးအချိန်ထိထောင်တွင်းအကျဉ်းချပြီးတော့ရရဆက်ဆက်ဒုက္ခပေးပြစ်ခဲ့တဲ့အညိုးကြီးစွာလှုပ်ခဲ့တဲ့စစ်ကောင်းဆောင်နော်အဲ့တော့ဒေါက်တာဇော်မြင့်မောင်မျိုးရိုးကိုကြည့်လိုက်တိုင်းပြည်ကခိုးပြီးတော့စားရတဲ့လူတယောက်မှမပါဘူးဒါပေမဲ့ဒေါက်တာဇော်မြင့်မောင်အဂရိမှုနဲ့တရားစွဲဖန်းစီထောင်ချတဲ့ကောင်တွေကြီးလိုက်အကောင်တခိုးတွေကြီးပဲဘလောက်ရင်နာဖို့ကောင်လဲစဉ်းစားကြည့်တိုင်းပြည်တိုးတက်တိုးတက်အကြောင်းလုံနေတဲ့เนาะကိုကျော်စွန့်အနစ်နာခံဘဝတစ်ချောက်လုံးမှာနှစ်ပေါင်းတဝက်လောက်ကထောင်တွင်းမှာပင်းဆက်ခဲ့တဲ့ခေါင်းဆောင်တယောက်ပြည်သူခေါင်းဆောင်လူမျိုးကိုကြတော့ရရဆက်ဆက်ကြက်ကလေးညက်ကလေးလို့ဖမ်းပြီးမတရားတဲ့ပုံမှန်တွေတက်ပြီးတော့ထောင်တွင်းအကျဉ်းချပစ်တယ်နောက်ဆုံးပေတဲ့ထိလုပစ်တယ်เนาะအဲ့တော့စစ်ခေါင်းဆောင်တွေရုံမှမှုနဲ့နိုင်ငံအာဇာနည်တွေနိုင်ငံသားကောင်းတွေတာသနာအာဇာနည်တွေကျွေလွင့်ခဲ့ရတာမနှဲတော့ဘူးဒီတိုင်းပြည်မှာကျွန်တော်တို့တွေနောက်တစ်ခါထပ်ပြီးတော့ဒီလိုဘဝမျိုးတွေဒီလိုလုတ်ပိုင်ခွေမျိုးတွေတို့ကိုမပေးနိုင်တော့ဘူးเนาะအရှင်ဥတုတုမင်္ဂလာလင်္ကာယပြီးကတုံးပေါက်အာကုံဆောင်ခဲ့တဲ့ဆရာတော်ကြီးတွေเนาะထောင်ထင်းအချင်းချရရဆက်ဆက်နှိပ်ဆက်ညှင်းပန်းဒီဝေဒနာနဲ့ကျွန်တော်မူဘလောက်စဉ်းစားကြည့်စမ်းအဲ့တော့ဒေါက်တာဇော်မြင့်မောင်တို့လူမျိုးတွေအခုထောင်ထဲမှာလည်းဒေါအောင်ဆန်းစုကြည်ပါဝင်လက်ရှိနိုင်ငံရေးအကြီးအကဲတွေများစွာရှိတယ်ဒီလူတွေကဘာအပြစ်မှမရှိမဲနဲ့တိုင်းပြည်တိုးတက်တိုးတက်ကြောင်းလှုပ်လို့တိုင်းပြည်ဒီမိုကရေစီလမ်းကြောင်းပေါ်ရရှိရေးလှုပ်လို့ဖမ်းပြီးထောင်ချခံတည်တာအဲ့တော့ဒီညမှာရင်နာစရာတစ်ခုကကျွန်တော်တွေ့တာလို့ကျွန်တော်ပြောချင်တယ်ဘာလဲဆိုတော့အခုဒေါက်တာဇော်မြင့်မောင်ကွယ်လွန်သွားတယ်ဝန်내ကြောင်းတဘုံကြီးပဲဒေါက်တာဇော်မြင့်မောင်ရဲ့ကောင်းကျွန်းနဲ့အခုကျွန်တော်လို့ပေါ့ဒေါက်တာဇော်မြင့်မောင်လုတ်ခဲ့တဲ့ကောင်းကျိုးတွေချီးမွမ်းကြတာတပုံကြီးပဲဒီထဲမှာကျွန်တော်လည်းပါခဲ့တယ်ဒါပေမဲ့ဒေါက်တာဇော်မြင့်မောင်တွေးကင်စာနဲ့ထောင်ထဲမှာနော်စေကုတ္တမှုလိုခံယူဖို့လိုအပ်နေတောင်မှနော်ဒီလက်ရှိစစ်ကောင်းဆောင်ကစေကုတ္တမှုမပေးဘဲနဲ့နော်ရရဆက်ဆက်အထဲမှာမသေးသေးအောင်နှက်နေတဲ့အချိန်မှာဒေါက်တာဇော်မြင့်မောင်အတွက်ကျွန်တော်တို့ဘာလုပ်ပေးခဲ့တယ်တန်လေးရတန်ဝင်ခရရပြလက်ရှိနိုင်ငံရေးမှာဖြတ်တန်းနေတဲ့လူတွေအားလုံးနော်ကျွန်တော်တို့လိုပါစီပါမွားထောက်ပို့ကစပြီးတော့တကယ်ခေါင်းဆောင်ပိုင်းလုပ်နေတဲ့သူတွေအားလုံးဟာနိုင်ငံရေးမှာကိုဖြစ်ကိုခံမယ်။သေဝိုင်းတော့ IMB လုပ်ကြမယ်။ဝန်ထဲကြမယ်။ပူဆွေးကြမယ်။အဲ့ဒါကြီးကကျွန်တော်ရင်မထည့်တာအားအောင်တယ်ဗျ။တအားနာ။ကျွန်တော်နိုင်ငံမှာတော့တူရဲကောင်းတွေတဖြုံလုံကြွေလွှင့်ရတယ်။ဒါပေမဲ့သေဝိုင်းကြီး RMB လုပ်ကြတယ်ဝန်ထဲကြတယ်။
ကျွန်တော်တို့အတင်မှ RNB လောက်ကမှာမဟုတ်ဘူးမတေခင်တည်းက RNB လောက်ကမှာဒီလူတယောက်ကိုလေးစားတယ်တန်ဖိုးထားတယ်ဆိုရင်ဒီလူရဲ့ပြောဆိုချက်ဒီလူရဲ့လှုပ်ဆောင်ချက်အနောက်မှာဝန်းရံမှုရှိနေရမယ်ဒါမှမှန်ကန်တဲ့တုံ့ပြန်မှုကိုစီကိုထောက်ခံတယ်လေးစားတယ်ကိုစီထိုင်းနိုင်ငံမှာထောက်ဖို့လုပ်နေတယ်လက်ခံတယ်ဒီလူကိုကျိုးဖက်လားမဖက်လားကြည့်တကယ်ကိုကျိုးမဖက်ဘူးလုပ်နေဆိုအဲ့လူကိုဝန်းရံရမယ်ဒါကျွန်တော်တို့မဖြစ်မနေလှုပ်တဲ့နဲ့တောင်းဝင်ကျွန်တော်တို့ကမိုးလုံးမှထွန်ချနေတဲ့ဘာစဘာမှစားရမှာမဟုတ်ဘူးအခုဒေါက်တာဇော်မြင့်မောင်တို့မျိုးနောက်ထပ်နိုင်ငံထောင်တွင်းမှာအချင်းချပြီးရင်းရင်းဆက်ဆက်လှုပ်နေတဲ့လူတွေအများကြီးရှိတယ်ဒီလူတွေအတွက်ကျွန်တော်တို့တေဝါမှငိုလို့မရဘူးအဲ့ဒီလူတွေလွတ်မြောက်ဖို့အတွက်ကျွန်တော်စူးစမ်းရမယ်ဒီလူတွေလွတ်မြောက်ဖို့အတွက်ကျွန်တော်တို့တွေစွန့်လို့အနစ်နာခံလောက်ရမယ်ငါမသေးပြီးရောငါမထိပ်ပြီးရောဒီညာကမိုးရိမ်ဟိုဘက်ချွတ်နေမယ်ဆိုတော့စိတ်ဓာတ်တွေကိုပြင်ရမယ်ကျွန်တော်တို့အဲကိုဒိုင်မတ်တစ်ခုရှိတယ်ကိုကိုဒိုင်ကလက်ရှိမင်းအောင်နိုင်အာနာတိန်းနာကိုလက်ခံလာမင်းအောင်နိုင်အာနာတိန်းနာကိုခွင့်ပြုလာမင်းအောင်နိုင်ကိုထောက်ခံလာတွားလိုက်ပါဟိုဘက်ချမ်းကိုတွားလိုက်ဟိုဘက်ချမ်းကိုတွားလိုက်နော်မပြောဘူးအဲ့ဘက်ချမ်းတွေကိုနော်အခုကျွန်တော်ပြောနေတာအဲ့ဒီဘက်ချမ်းကိုကျွန်တော်လူရယ်လို့လူလို့တတ်မှတ်ပြီးတော့စကားလက်ထည့်ပြောနေတာမဟုတ်ဘူးဒါပေမဲ့ဒီဘက်ချမ်းမှာအာမတရားဘူးကွာဒါကြီးကဘလို့ပဲ IND ပါအဲ့ဒီလူတွေကိုကျွန်တော်မေးချင်တာကျွန်တော်လည်းအေးမေးဘူးမေးဘူးပဲကျွန်တော်အရင်မေးပြီးမှအခြားလူတွေကိုဒီဗီဒီယိုဖိုင်ရိုက်မေးတာကျွန်တော်အခုပဲကျွန်တော်ထိုင်ပြီးတော့ဒီအကြောင်းကိုစဉ်းစားရင်ကိုယ့်ကိုယ်လည်းဒေါသထွက်တယ်ငါတို့တွေအတုံးမကျလို့ဒီလိုလူမျိုးတွေလွတ်မြောက်အောင်မလုပ်နိုင်တာအဲ့တော့ဒီနိုင်ငံမှာဒီစင်ရနိုင်ငံစနစ်ချုပ်ငင်းအောင်လုပ်နိုင်တာနဲ့ဒီလိုမတရားပြုကျင့်မှုဆိုတာနောက်ဘယ်တော့မှရှိကြစရာအကြောင်းမရှိဘူးအဲ့တော့ဒေါက်တာဇော်မြင့်မောင်နေရာမှာကိုယ်လည်းအချိန်မေးရောက်သွားနိုင်ဒီဗီဒီယိုကြည့်နေတဲ့လူတွေလည်းအချိန်မီးရောက်သွားနိုင်။တော့ရက်ွက်တဲ့ဗမောက်တဲ့နိုင်ငံရေးလှုပ်ရှားမှုတွေလှုပ်တာနဲ့ဖမ်းပြီးထောင်တဲ့ညှဉ်းပန်းနှိပ်စက်သေတဲ့ထိလှုပ်သွားနိုင်တယ်။ဒါလူတိုင်းဖြစ်နိုင်တယ်နော်။ဒီစနစ်မကြမချင်းဒါကိုကျွန်တော်တို့ကကောင်းကောင်းသဘောပေါက်ဖို့လိုအပ်တယ်။ပေဝါမှတယောက်တည်းမှတယောက် RNB ပါလှုပ်နေလို့ဟုတ်ပါတယ်။ဒေါက်တာဆောင်မင်းမှအခုတေဝါပြီးကျွန်တော်တို့ချီမိုးထောပနာတွေပြုတ်နေကြမယ်။ဒီလူရဲ့တန်ဖိုးတွေကိုတဖွဲ့ဖွဲ့ညွတ်နေကြမယ်။ဒေါက်တာဆောင်မင်းမှလူတေပေမဲ့နာမည်မတည်ပါဘူး။နော်။ဒါကတော့လူတိုင်းအမှန်တရားဘက်မှာရက်တည်တဲ့လူတိုင်းရတင့်ရထိုက်တဲ့ရနေတဲ့တဘာဝကပေးတဲ့အခွင့်ရေးပါမယ်ကျွန်တော်တို့ပြည်သူပေးတာမဟုတ်เนาะမင်းအောင်နိုင်လို့ကောင်းမျိုးသေးကြီးတတိုင်းပြည်လုံးထပြောမှာအဲ့ဒါတဘာဝကပေးတဲ့အခွင့်ရေးမင်းမကောင်းတာလုပ်ပြီးသေရင်မင်းမကောင်းတာပဲရမယ်ဒါပေမဲ့ဒေါက်တာဇော်မြင့်မောင်လိုမျိုးအချာအချာတော့တိုင်းပြည်အတွက်စွန့်လွတ်စွန့်စားအနစ်နာခံပြီးလုပ်နေတဲ့လူတွေတေကြီးပြည်သူတွေဘလို့ဝမ်းနဲ့ပလက်တယ်ဒီလူတွေဘလောက်ပဲကြာကြာဒီလူတွေရဲ့ဂုံတရင်ဘပါကြီးနော်ဘပါဥတီဦးလို့ဘလောက်နှမျောကောင်းလဲစဉ်းစားကြည့်တိုင်းပြည်တွေဒါမှမဟုတ်အဲ့လူတွေကိုတေတာကိုကျွန်တော်တို့ကထိုင်ကြည့်ပြီးတော့ RNB တွေကလုပ်နေရတာတော့မဟုတ်ဘူးပြဒီလူတွေလွတ်မြောက်အောင်ဒီလူတွေမျိုးနောင်နောင်ကျွန်တော်တို့လည်းမဖြစ်ကအောင်ကျွန်တော်တို့ကိုယ်တိုင်ဂျိုးစားမှရမှာဘသူမှလာမလို့ပဲကျွန်တော်တို့နိုင်ငံနိုင်ငံတကာဆိုတော့အလကသူတို့ကိုမျောကုန်နေလို့မရဘူးကျွန်တော်တို့ကိုယ်တိုင်အားထုတ်မှရမှာအဲ့တော့ကိုဘာလုပ်နိုင်လဲကိုဘယ်နေရာကလုပ်နိုင်လဲမလုံနိုင်ဘူးဆိုတော့လူမရှိပါဘူးမင်းအောင်နိုင်ဘေးနားမှာတက်တော်ဆောင်လုပ်နေတဲ့ကောင်တော်မှတော်လန်ရေးအတွက်အမှန်တရားအတွက်လုပ်လို့ရတယ်ဗျနီးလန်းနေပဲကွာတယောက်နဲ့တယောက်နီးလန်းချင်းမတူတာပဲရှိမယ်လူတိုင်းကလုတ်ပိုင်ခွင့်လူတိုင်းမှာရှိဒါကြောင့်မို့လို့ဒီပွဲဟာကျွန်တော်တို့နောက်ဆုံးပွဲပါပြည်သူဘက်ကရှုံးရင်လဲမြန်မာပြည်မှာလူလုံလို့မရတော့တဲ့ပွဲစစ်ကောင်းဆောင်ဘက်ကရှုံးရင်လဲကျွန်တော်တို့ပြည်သူဟာနောက်တစ်ချိန်မှာဒီလိုမျိုးမတရားမတော်မတရားမှုပြုကျင့်ပြီးတော့တိုင်းပြည်ကိုနှိပ်ကဆုတ်ပြန့်အောင်လုပ်နေတဲ့လူတွေဘယ်တော့မှမရှိတော့မယ်ပွဲချိန်နေတယ်အဲ့ဒီစိတ်နဲ့ပဲကျွန်တော်တို့လုပ်တာဘယ်အခုဆိုရင်ကျွန်တော်ပို့ဆိုတယ်ကျွန်တော်ရင်ဆိုင်နေရတဲ့အခက်ခဲတွေအများကြီးပဲဒါကျွန်တော်တို့ကောင်မျိုးဘာမှမဟုတ်တဲ့ကောင်အဲ့တော့နိုင်ငံနဲ့ချီပြီးလူတွေဘလောက်ခက်ခဲတွေရင်ဆိုင်နေရတယ်ကိုချင်းစာကြည့်ကြမယ်ဆိုရင်အဲ့တော့ဒါတွေကိုကျွတ်လို့ဖို့အတွက်ငါတို့နိုင်မှဖြစ်မယ်ဆိုတော့စိတ်တစ်ခုတည်းနဲ့ကျွန်တော်တို့တော်နိုင်ရေကိုလုပ်တာပါ။အဲကိုကျိုးရတို့လုပ်တဲ့လူတွေကတော့မတည်ဘူးပေါ့ဗျာ။ဘလူခံစားချက်နဲ့လုပ်ရဲလို့နော်။ဒီလိုမျိုးကပ်ဘေးစိုက်နေတဲ့အချိန်မှာရမယ့်ကိုကျိုးကျွန်တော်မလိုချင်ဘူး။ရှင်းရှင်းလေးပဲ။အဲကျွန်တော်အခုနိုင်ငံရေးလုပ်လို့လူတိတယ်။လူတိပွဲအပေါ်မှာကျွန်တော် YouTube ကောက်တွေပါတယ်ဖွင့်တယ်။ YouTube ကဝင်ငွေပြန်ရတယ်။ဒါဆိုရင်တော့ဒါတမာအာစီကကြတယ်လို့ကိုယ့်ကိုခံယူတယ်။အချာအချာတော့မတမာမှုနဲ့ရတဲ့ငွေတပြားတစ်ချက်အောင်ကျွန်တော်မလို့ကျူးလာပေးလည်းမယူဘူး။ဘာဖြစ်လို့လဲ?ကတ်ဆိုင်နေတဲ့ကာလကျွန်တော်တို့အဲ့ဒီအတန်ဘူးတန်ခဲကိုညှို့လို့မရဘူး။ဒ
ဒါကြောင့်မလို့ဒီကံလမှာတန်ဖူတန်ခဲမျိုးနေတဲ့လူတွေအနေနဲ့လည်းအတ္တိတရားရတင်ပါပြီ။တိုင်းပြည်ဟာကတ်ဆိုင်နေတာပါ။ကျွန်တော်တို့တိုင်းပြည်ကတ်ဆိုင်နေတာပါ။မကူညီနိုင်အောင်ဘေးမှာလွတ်လွတ်လပ်လပ်ပြီးထိုင်ပေးကြပါ။ဒီလိုဘဝမျိုးဒီလိုအခက်အခဲမျိုးတွေနောင်ဘယ်တော့မှကျွန်တော်တို့ထပ်မလာဖို့အတွက်ကျွန်တော်တို့ဒီပြက်ပြက်တတကြိုးစားဖို့လိုအပ်ပါတယ်။အမှန်တရားကိုလေးစားတဲ့ဓမ္မကိုတန်ဖိုးထားတဲ့လူတွေအားလုံးကိုလည်းမေတ္တာရက်ခံပါလေ။နိုင်တဲ့နေရာကလုပ်ပါအဓိကနံပါတ်၁စီလုံးညီညွတ်မှုကိုဦးစားပေးပြီးကြိုးစားပေးကြပါစီလုံးညီညွတ်နေမယ်ဆိုလို့ရှိရင်ကျွန်တော်တို့တွေချိန်နေနိုင်ပါလိမ့်မယ်ကျွန်တော်တို့ရှုံးเสียတပောက်ပဲရှိပါတယ်အဲ့ဒါကကျွန်တော်တို့မစီလုံးမညီညွတ်လို့ရှိရင်ချိန်နေရှုံးပါလိမ့်မယ်အားလုံးကျေးဇူးတင်ပါတယ်မခံကျင်စိတ်တွေ나ကြီးစိတ်တွေနဲ့ဒီဗီဒီယိုဖိုင်လေးကိုရိုက်ကြတာပါကျွန်တော်တို့အရန်ဝမ်းမဲဖို့ကောင်းတယ်ဗျာโอเคပါကုစီပြောတော့တာလေးတွေကတော့အကုန်လုံးအမှန်တရားပါပဲခက်ဆက်ဆက်စစ်ကောင်းဆောင်ရဲ့ယုံမှမူကြောင်းเจอรี่จุยตัวน่ะมาญีบาบีทีนี้วิดีโอไฟล์นี้ก็ดีแล้วบาเว้ยเอาวิดีโอมาเปลี่ยนด้วยจ้ะมั้ย